ထိုလူဟာပင်လယ်စာနဲ့မတည့်ပါဘူးဒါပေမဲ့သူဟာအဖိုးပေးတဲ့ပစွန်ကိုရည်ရွယ်ချက်ရှိစားလိုက်ပါတယ်ညဘက်မှာတော့ဓာတ်မတည့်တာပို့ဆိုးသွားအောင်ပင်လယ်စာစံပြုတ်တပန်းကန်လုံးကိုပါတောက်ချလိုက်ပါသေးတယ်ပြီးနောက်သူဟာဆိုဖာပေါ်မှာလဲလောင်းပြီးဓာတ်မတည့်မှုစတင်ဖုတဘောလာဟုစောင့်နေခဲ့ပါတယ်ဒါပေမဲ့အချင်းအတော်ကြာလဲလောင်းနေခဲ့ပေမဲ့သူခန္ဓာကိုယ်မှာဓာတ်မတည့်မှုလက္ခဏာသုံးတရားမှမရှိခဲ့ပါဘူးသူဟာပင်လယ်စာနဲ့ဓာတ်မတည့်တော့တာဖြစ်မယ်လို့ထင်နေခဲ့ပါတယ်ဒါပေမဲ့နောက်ပိုင်းမှာအိမ်ဖော်ကသူ့အဖိုးရဲ့မွေးစားမီးမလေးဟာမနေ့ကသူ့စီကနေဓာတ်မတည့်စေတောင်းခဲ့တယ်လို့ပြောလာကိုသူကြားလိုက်ရပါတယ်သူဟာမနေ့ကပစွန်သားစားပြီးတဲ့နောက်မှာထိုမင်းကလေးဟာသူ့ကိုရေကခွက်ယူလာပေးခဲ့တာကိုချက်ချင်းသတိရလိုက်ပါတယ်အဲ့ဒီမင်းကလေးဟာမိသားစုတဲမှာသူပင်လယ်စာနဲ့ဓာတ်မတည့်တာကိုသိတယ်တူးတဲတော့သူဖြစ်နေပါတယ်ထိုလူဘာကြောင့်ပစွန်ကိုစားလဲဆိုတာသူမှနားမလည်ခဲ့ပေမဲ့ကျင်နာတက်တဲ့မင်းကလေးဟာရေထဲမှာဓာတ်မတည့်စေကိုခိုးပြီးထည့်ပေးခဲ့တာဖြစ်ပါတယ်ဘို့တော်လဲထိုလူဟာအမှန်တရားကိုသိလိုက်တဲ့အခါမှာကြီးစုတင်စိတ်လုံးဝမခံစားရပါဘူးအဲ့ဒီအစားသူ့အစီအစဉ်ကိုဖျက်ဆီးလိုက်တဲ့အတွက်သူမကိုအပြစ်တင်ခဲ့ပါတယ်ဒါဟာသူ့အဖေဟာအမွေးစက္ကန့်ခွင့်ရဖို့အတွက်သူ့ကိုအဖိုးရဲ့အင်ဂျီစီအထူးလွတ်ပြီးအဖိုးအိုကိုမျက်နှာသာရအောင်လုပ်ဖို့ပြောလို့ပဲဖြစ်ပါတယ်အဲ့ဒီပင်လယ်စာစံပြုတ်တပန်းကန်လုံးကိုလည်းသူ့အဖေကပဲသူ့အတွက်ပြင်ဆင်ပေးခဲ့တာဖြစ်ပါတယ်ပင်လယ်စာဓာတ်မတည့်မှုအဖြစ်ပြက်ကနေတဆင့်အဖိုးကိုသူ့အပေါ်မှာအပြစ်ရှိသလိုခံစားစီခြင်းခဲ့ကြတာပါဒါပေမဲ့သူတို့အဖိုးရဲ့မွေးစားမိမလေးကသူတို့ရဲ့အစီအစဉ်ကိုဖျက်ဆီးပစ်လိမ့်မယ်လို့ဘယ်တော့မှမျှော်လင့်မထားခဲ့ပါဘူးထိုလူဟာမူလကမင်းကလေးကိုစုံစမ်းကျင်ခဲ့ပါတယ်သို့တော်လည်းသူ့အိမ်ပြန်ရောက်တဲ့အခါမှာသူ့အဖေကသူ့လက်ထောက်ကိုမင်းကလေးရဲ့အခန်းထဲမှာဆက်တက်ဆင်ဖို့ပြောနေတာကိုသူကြားလိုက်ရပါတယ်ပြီးတော့သူ့အဖေကသူမကိုမောင်းထုတ်ဖို့လည်းစီစဉ်ထားပါတယ်ထိုမင်းကလေးသူကိုပေးခဲ့ဓာတ်မတည့်စေပါတဲ့ရေတစ်ခွက်ကိုပြန်တွေးမိလိုက်တဲ့အခါထိုလူဟာနောက်ဆုံးမှာတော့မင်းကလေးရဲ့အခန်းကိုသွားခဲ့ပါတယ်မင်းကလေးကသူ့ကိုစကားပြောနေတော့မှသူဟာသူမရဲ့ထိုင်အောက်မှာ WhatsApp ကိုခိုးပြီးဖယ်ရှားလိုက်ပါတယ်